Hello, my name is Lava. I am a Adobe Photoshop CI5 the Myanmar and Super Mapipare, Adobe Photoshop CI5 go, women. Saya you map the draft fine the you Tini Amaro, Lugina Sago Yakame, Insago you bit hammer. Send me with Maro Sunday, High Marocco Yakame, resolution Antonia, IGB Gala, YPZ, AB, okay, Nebeva. That's solution, low at the side of the live on. The you guy like you are my pipare, the you do domain, the you guy go Nebeva, the Niama. 3 လို့ရိုက်ထည့်မယ် horizontal ကိုရွေးပေးထားမှာဖြစ်ပါတယ် horizontal ကအလျားလိုက်ဖြစ်တဲ့အတွက် horizontal ကိုရွေးပြီးတော့ okay ကိုနှိပ်ပေးမယ်နောက်ထပ်တစ်ခါ view တွေကိုထည့်တော့မယ် new guide ကိုထည့်နိုင်မယ်ဒီနေရာမှာတော့ 6 ကိုရိုက်ထည့်ပေးပါ 6 ကိုရိုက်ထည့်ပြီးတော့ horizontal ပဲရွေးပြီးတော့ okay ကိုနှိပ်ပေးမယ်ဒါဆိုလို့ရှိရင်တော့ဒီစာရွက်ကိုအပေါ်ကတစ်ခုအလယ်ကတစ်ခုအောက်ကတစ်ခုပေါ့နော် 3 ခုဖြတ်လိုက်တာပေါ့ပြီးတဲ့အခါကျမှပဲ radical 2ကိုယူပြီးတော့အပေါ်ကကောင်လေးကို select အရင်ပေးလိုက်မယ်ဒီ3ခုကိုလေယာတစ်ခုချင်းယူရင်လည်းရပါတယ်ဒါပေမဲ့ဒီအရင်လွယ်တဲ့နည်းလေးပဲပြမှာဖြစ်ပါတယ်ဒီလေယာတစ်ခုထဲမှာဒီလိုမျိုးပေါ့အပေါ်ကအယောင်လေးကိုထည့်မယ်ဘယ်အယောင်လေးထည့်မလဲပေါ့ဒီနေရာလေးမှာအဝါရောင်လေးကိုထည့်ပေးမယ် okay ကိုနှိပ်ပြီးတော့အဝါရောင်လေးကဒီ select ပေးတဲ့နေရာထဲကိုဝင်ကြည့်တယ်ဆိုလို့ရှိရင်တော့ order ရဲ့ best spray ကိုနှိပ်ပေးပါနောက်ထပ်တစ်ဆက်အောက်ကကောင်လေးကိုလည်း radical tool လေးနဲ့ပဲဒီမှာ selection ပေးလိုက်မယ်ပြီးရင်ဒီနေရာလေးမှာအစိမ်းရောင်လေးထည့်ပေးမယ် okay ကိုနှိပ်ပေးပါ order best spray အောက်ကကောင်ကိုလည်းဒီလိုပဲ selection ပေးလိုက်မယ်အနေရောင်လေးရွေးပေးမယ် order best spray ဒါဆိုလို့ရှိရင်တော့ဒီမှာပေါ့နော်အရောင်လေးတစ်ခုရသွားပြီပေါ့နေရာလွတ်လေးမှာ click တစ်ချက်ချလိုက်ရင်ဒီလဲ selection ပျောက်သွားတယ် keyboard ပေါ်က control D ကိုနှိပ်လဲရတယ် select ထဲက D select ကိုနှိပ်လဲရတယ်ပေါ့နော်အတူတူပဲပေါ့ဒီ guideline လေးတွေပျောက်ရှင်နေဆိုလို့ရှိရင်တော့ view တွေကိုတော့မယ် view တွေကနေပြီးတော့ new guide ဒီ clear guide လေးကိုနှိပ်လိုက်လို့ရှိရင်တော့ guideline လေးတွေကပျောက်သွားပြီပေါ့နော်ဒီနေရာမှာခြေပွင့်လေးလိုချင်တာဖြစ်တဲ့အတွက်ဒီ polygon tool လေးကိုတစ်ဆက်ယူပေးပါ polygon tool လေးကိုယူပြီးတော့ဒီနေရာဒီလိုမျိုးပုံသဏ္ဍာန် banner scope bar လေးကိုတစ်ဆက်နေမယ်เนาะပြီး star ဆိုတဲ့နေရာလေးမှာအမှတ်လေးထည့်ပေးထားမယ် star လေးလိုချင်တာဖြစ်တဲ့အတွက် star မှာအမှတ်ထည့်ပေးထားမယ်ဒီနေရာမှာတော့အနားကို6နားမယူဘူး9နားပဲယူမှာဖြစ်တဲ့အတွက်ဒီနေရာမှာ9နားကိုရိုက်ထည့်မယ်เนาะ6မှာ5လို့ရိုက်ထည့်မယ်ပြီးရင်လိုအပ်တဲ့ခြေပွင့်လေးတစ်ပွင့်ကိုဆွဲလိုက်မယ်လိုအပ်တဲ့ခြေပွင့်လေးတစ်ပွင့်ကိုဆွဲလိုက်မယ်ဆွဲလိုက်ပြီဆိုရင်အခုခြေပွင့်လေးကိုနေရာရွှေ့လို့မရဘူး။ဘာကြောင့်လဲမုတ်တူနဲ့ယူပြီးတော့ဘလောက်ပဲရွှေ့သူကရွှေ့လို့မရဘူးလို့ပြောတယ်။ဘာကြောင့်လဲသူ့မှာလေယာမရှိသေးဘူး။ဒါကြောင့်မလို့ဒီနေရာလေးမှာ path selection tool လေးကိုယူပြီးတော့သူ့ကိုခြေပွင့်လေးကို selection ပေးလိုက်မယ်။ပြီးရင်လိုအပ်တဲ့နေရာလေးမှာနေရာရှာမယ်ပေါ့။ကိုလိုအပ်တဲ့နေရာလေးမှာနေရာရှာမယ်ဒီ selection ပေးထားတာပျောက်ရှင်လို့ရှိရင်တော့နေရာအလွတ်မှာကလေးတစ်ချက်ရှာလိုက်ဒါဆိုရင်ပျောက်သွားတာပေါ့နော်။သူ့ကိုအယောင်ထည့်မယ်ဆိုရင်လည်းဒီတိုင်းပဲ control enter နဲ့ selection ပေးလိုက် layer တစ်ခုထည့်ယူလိုက်ပါနော် layer တစ်ခုထည့်ယူလိုက်ဒီနား create new layer ကိုထည့်ယူလိုက် selection ဝင်သွားရင်သူ့ကိုအယောင်ပေးထည့်မယ်ဆိုလို့ရှိရင်ဒီနေရာမှာ foreground မှာအယောင်ပြောင်းပေးရမှာဖြစ်ပါတယ်ဒီနေရာလေးမှာအဖြူရောင်ကိုရွေးပေးထားမယ်တကယ်တော့ကိုကြိုက်တဲ့ရောင်ထည့်ပေါ့နော်ဒီနေရာမှာတော့အဖြူရောင်လေးကိုရွေးပေးထားမယ် okay ကိုနှိပ်လိုက်ဒီ foreground color ဒီထဲကိုဝင်ခြင်း order best space background color တကယ်လို့ဒီအနက်ရောင်ဒီထဲကိုဝင်ခြင်းလို့ရှိရင်တော့ control ရဲ့ best space နှိပ်ပေးပါနော် control နဲ့ order နှစ်ခုပဲခွဲပေးထားတယ်အခု foreground ကိုထည့်မှာဖြစ်တဲ့အတွက် order ရဲ့ best space နဲ့ဒီမှာထည့်လိုက်မယ် selection ဖြောက်ဖို့အတွက် keyboard ပေါ်က control D ကိုနှိပ်ပေးပါနော်ပြီးရင်စာရေးမယ်ဆိုလို့ရှိရင်လည်းပထမဒီလိုမျိုးအရင်တော့သင်ခန်းစာတွေမှာလည်းပြပြပါပဲဒီ horizontal type tool လေးကိုယူမယ်ကိုရေးချင်တဲ့စာလုံးလေးကိုဒီမှာရှာရေးမှာပေါ့နော်ဖောင်းလှနဲ့ရေးမယ်ဆိုလို့ရှိရင်တော့ဒီနေရာလေးမှာဖောင်းလာရွေးပေးရမှာဖြစ်ပါတယ်ဒီကောင်လေးကိုတစ်ဆက်နဲ့လိုက်ပြီးတော့လိုချင်တဲ့ဖောင်းလှလေးတွေကိုမိမိဆက်ထဲမှာမောင်းထည့်ထားရမှာဖြစ်ပါတယ်ဖောင်းလှလေးရွေးပြီးတော့ဖောင်းလေးရွေးပြီးတော့ဒီနေရာလေးမှာရွေးပေးလိုက်မှာ
လေးကိုစစ်ပေးပါမုတ်တူးလေးကိုယူပြီးတော့နေရာလေးရွှေ့ပေးလို့ရတယ်ဒီကိလို့စာလုံးအရင်ကြီးနေတယ်ဆိုလို့ရှိရင် control T ကိုနှိပ်ပြီးတော့ shift ဖြတ် order ရဖိပြီးတော့ down နာလေးရဆွဲပြီးသေးပေးလိုက်မယ်အမှန်လေးကိုစစ်ပေးမယ်စာလုံးအယောင်အနက်ရောင်မကြိုက်ဘူးဆိုလို့ရှိရင် T ကိုတစ်ဆက်လာနှိပ်မယ်ဒီပေါက်လေးမှာပေါ့နော်ကိုလိုစင်းတဲ့အယောင်လေးကိုပြောင်းပေးလို့ရတယ် okay ကိုနှိပ်ပေးပါကိုလိုရတဲ့အယောင်လေးကိုဒီနေရာမှာပြောင်းပေးလို့ရတာပြီးရင်တော့ edit ကိုပြန်လာမယ်တကယ်လို့စာလုံးကို꿰ကျင်တယ်ဆိုလို့ရှိရင်ပေါ့နော် edit ကိုလာပြီးတော့ transform ကိုနှိပ်ပါပြီးရင် width ကိုနှိပ်ပေးရမယ်နော် width ကိုနှိပ်တဲ့အခါမှာဒီနေရာလေးမှာကိုလိုချင်တယ်လို့လုပ်လို့ရတယ်ပေါ့ဒီနေရာလေးမှာသူပေးထားတဲ့ဟာရှိတာပေါ့နော်တကယ်လို့ဒီကောင်ကိုလိုအဲ့တဲ့ပုံစံလေးကိုဒီမှာယူလို့ရတာပေါ့နော်ဒီကောင်ကိုတစ်စက်နှိပ်လိုက်မယ်အဲဆိုဒီလိုပုံစံဖြစ်သွားတာပေါ့အောက်ကိုနည်းနည်းဆွဲချပေးလိုက်အမှန်လေးကိုစစ်ပေးပါဒါဆိုဒီလိုပုံစံဖြစ်သွားတာပေါ့နော်ဒါကတော့စာလုံးကိုထားချင်တယ်လို့ထားလို့ရပါတယ်ကိုမိမိသဘောအတိုင်းပေါ့ကိုကြိုက်တယ်လို့ထားလို့ရတယ်ပြီးရင် move to လေးတစ်ဆက်ပြန်လာပြီးတော့အလေးလေးကြားရှင်နေဆိုလို့ရှိရင်တော့ဒီကောင်လေးကိုတစ်ချက်နှိပ်ပေးပါ angle horizontal center ကိုတစ်စင်းနှိပ်လိုက်နော်ပြီးရင်ဒါတော့အလေးကြားနေပြီဖြစ်တဲ့အတွက်အလေးတိပဲဖြစ်နေဒါဆိုလို့ရှိရင်တော့ဒီမှာမြန်မာနိုင်ငံတော့အနှံ့ကိုဆွေးပြသွားတာဖြစ်ပါတယ်တကယ်ချင်းတော့အားလုံး line လို့အဆင်ပြေကြပါစေအားလုံးကျေးဇူးတင်ပါတယ်